နာကျင်နေဆိုရင်ကျွန်တော်တို့ကုသမှုပေးနေတဲ့ပညာရှင်တွေက assess လုပ်လို့ရှိတယ်။ဘိန်းကိုတေးချာစိတ်ရှိလက်ကျေအချိန်ယူပြီးတော့နော်စစ်ဆေးလေးရှိတယ်။အချိန်ယူပြီးစစ်ဆေးလေးရှိတယ်။ဘယ်နေရာကနာတာလဲ။ဘယ်လိုပုံစံနဲ့နာနေတာလဲ။နာကျင်မှုကတနေရာတည်းနာတာလား။နေရာရွေ့ပြောင်းပြီးနာတာလား။စောစော scale နဲ့ပြန်ပြီးတော့ base scale ထဲမှာ0 to 10ရှိတဲ့ထဲမှာ base scale လောက်ထိနာနေတာလဲခံတာတဲ့နာကျင်မှုလားမခံတာတဲ့နာကျင်မှုလားနာကျင်မှုကာလရောဘယ်လောက်ထိကြာလဲ duration เนาะနာကျင်မှုကြောင့်ကိုယ့်ရဲ့လုပ်ငန်းပိုင်းဆိုင်ရာเนาะဘယ်လောက်ထိထိခိုက်ဆုံးရှုံးမှုရှိလဲเนาะ functional impairment ဒါတွေကိုလည်းတိုင်းတာအဲ့လိုအသေးစိတ်စစ်ဆေးတဲ့ pain assessment ကလည်းပဲဒါကုသရေးနီလန်တစ်မျိုးဆိုတာကိုပညာရှင်များသတ်မှတ်တယ်။လူနာတယောက်ရောက်လာလို့ရှိရင်မိမိကိုယ်ကိုလည်းစမ်းစစ်ပါ pain diary ဆိုတာကျွန်တော်တို့လူနာတွေကိုเนาะမနေ့မှပဲချိန်ဘယ်လောက်နာလဲနေ့လေကြရင်ရောဘယ်လိုနာတာလဲညကြရင်ရောဘယ်လိုနာလဲအိပ်တဲ့အချိန်မှာမနေ့မိုးလင်းတဲ့အချိန်ဘယ်လိုနာတာလဲဆိုတော့နာကျင်မှုဝေဒနာခံစားရတဲ့เนาะကျွန်တော်တို့သွေးကြိုတိုင်းတလို့ပဲနာကျင်မှုဝေဒနာခံစားရတဲ့အတိတ်နဲ့ကိုလူနာကိုယ်တိုင် record လုပ်ခိုင်းထားတယ်အဲ့ pain diary နောက်ပြီးတော့ drug diary ပေါ့ဘယ်ဆေးတောင်းရင်ဘယ်လိုနေတယ်တက်တာလဲဘယ်ဆေးတောင်းရင်ဘယ်လောက်ကြာကြာခံလဲဆိုတော့ drug diary အဲ့လိုမျိုးအချက်လက်တွေကိုလူနာကိုအလေးကျင့်နေလုပ်ပေးပြီးခြင်းအပြင်သူ့ကိုယ်သူ pain ကိုစိတ်ဝင်စားပြီးဒီဟာကိုကုသရေးလမ်းကြောင်းတိုးတက်မှုနှီးကွေးမှုရှိမရှိဆိုတာကိုလူနာကိုယ်တိုင်ဒီ pain management ထဲမှာပါဝင်ပတ်သက်ပြီးတော့ဆရာကောင်းတို့ရာလောက်ပါတော့ကျမတို့မသိဘူးဆိုတာမျိုးမဟုတ်ဘဲနဲ့လူနာကို educate လုပ်တယ်ပညာပေးတယ်ဒီလိုနီးလန်းနေရှိရဲဆိုတာသင်ပေးတယ်เนาะပိန်းကိုဘယ်လို coping လုပ်ရမယ်ဆိုတာသင်ပေးတယ်အဲ့ဒီသင်တဲ့သင်ကြားမှုအတိုင်းလူနာနဲ့ဆရာဝန်နဲ့နှုတ်နှစ်ဖက်ပူးပေါင်းပြီးတော့နာကျင်မှုဝေဒနာကိုတိုက်ဖြတ်တဲ့နီးလန်းနေခစ်စားလာတယ်ပေါ့เนาะဆရာရဲ့နာကျင်မှုဝေဒနာကိုမခံစားရအောင်เนาะကြိုတင်ကာကွယ်လို့မရဘူးလားပေါ့မိကွန်းထုတ်ဆရာရှိတယ်အတူတပြင်ကျွန်တော်တို့လိုခွဲစိတ်ကူဆရာဝန်နေအနေနဲ့လူနာတွေမေးလို့ရှိရဆရာခွဲနာမှာလာเนาะဘယ်လောက်ထိနာနိုင်လဲကျမကနာတာကိုကြောက်တတ်တယ်အဲ့ဒါဆိုရင်မနာအောင်ရောလုပ်လို့မရဘူးလားကျမကလေးကိုဘိုက်ခွဲပြီးမွေးကျင်တယ်လုံးဝမနာမကျင်မင်းနဲ့ကလေးတယောက်ကိုချောချောရှူရှူမွေးလို့ရအောင်ဆရာတို့မလုပ်ပေးနိုင်ဘူးလားမိလာခဲ့စီရှိတော့တချို့ကဏ္ဍတွေမှာပိန်းက physically preventable ပေါ့ခင်မီနီးပညာတွေနဲ့နာကျင်မှုကိုမရှိအောင်ဒါမှမဟုတ်လည်းနာကျင်မှုကိုတက်တအောင်အထိုက်လောက်လုပ်ပြီးနိုင်တဲ့စိတ်ပဆိုင်ရာဤပညာတွေရှိလာပါတယ်။ကင်ဆာယောဂဖြစ်နေတယ်မနာအောင်လုပ်ပြီးပါအယိုးကျိုးတာဖြစ်နေတယ်မနာအောင်လုပ်ပြီးပါ။နော်ဒါကြတော့နော်အကန့်အသတ်တကူရှိသွားပြီလုပ်လို့မရတာမျိုးရှိတယ်ပေါ့။အရှိတရာအာရှနိုင်ငံအပါဝင်တိုးတက်တဲ့နိုင်ငံတွေတော်တော်များများမှကြော်ညာထားတာလေးစိတ်ဝင်စားတာတခုရှိရယ် pain free hospital pain free environment ဒီဆေးရုံတဲ့လူရောစိတ်ကောချမ်းသာရမယ်မနာကျင်စရာဘူးဆိုပြီးတော့ advertise ဆုပ်ကြော်ညာပြီးတော့အာမခံပြီးကုနေတဲ့ဆေးရုံတွေအများကြီးပေါ်လာကြတယ်เนาะအများကြီးပေါ်လာကြတယ်အဲ့ဒါတော့ preventable ဖြစ်တယ်နောက်တစ်ခုက predictable ပေါ့ predictable ဆိုတာကြိုတင်ခန့်မှန်းလို့ရတယ်ဥပမာဖြင့်ကျွန်တော်တို့ဒူးစစ်အစားထိုးရယ်ပေါင်စစ်အထားဆိုတယ်ဒီလောက်ကြီးမားတဲ့ major surgery နာမှာပဲမနာအောင်လို့လုပ်နိုင်တဲ့မခွဲခင်ခွဲနေတုန်းနဲ့ခွဲပြီးကုသတဲ့เนาะ perioperative pain management plan ဆိုတာရှိလာတယ်เนาะဒါတွေကိုကျွန်တော်တို့အခုလဲလုပ်ပေးနေပါတယ်เนาะလုပ်ပေးနိုင်တယ်เนาะဒါပေမဲ့လူတဦးတယောက်စီရဲ့ pain perception လို့ခေါ်တဲ့เนาะဒီနာကျင်မှုဝေဒနာကိုเนาะသူခံစားရတဲ့စိတ်ပိုင်းဆိုင်ရာကြတော့control လုပ်ရခဲ့တယ်ရုပ်ပိုင်းဆိုင်ရာကြတော့စိတ်ပညာနည်းနဲ့ control လုပ်လို့ရတယ်ပေါ့နော်အဲ့ဒီတကူပေါ့ကြောင့်မလို့ခွဲစိတ်ခန်းနေမှာ preemptive energy ဆရာဆိုပြီးမေးစေးပိုင်းဆိုင်ရာတွေကမခွဲခင်မနာကျင်အောင်ကြိုတင်ပြင်ဆင်တဲ့နည်းလမ်းနေနဲ့လုပ်တယ် multi modal energy ဆရာလို့ခေါ်တော့စိတ်တကူတွေမဟုတ်ဘဲနဲ့ multi drops အုံနောက်ကောအာယုံကြောရောကြောယူမရီရောနော်အရေပြားအောက်ကောအဲ့မှာရှိရဲ့နာကျင်မှုဖြစ်နိုင်တဲ့ target တွေကိုနော်ပိတ်ဆို့ပြီးတော့ဖြည့်ရှင်းတဲ့ multi modal energy ဆရာစနစ်တွေလည်းပေါ်လာပြီเนาะနောက်တစ်ခုက set pain management လူနာကိုယ်တိုင်ဒီဝေဒနာခံစားမှုကိုကြုံလာခဲ့စီရှိသောเนาะ
ကိုကိုကိုကျူတင်ကာကွယ်လို့ရအောင်ကိုကိုကိုကုသနိုင်တဲ့နည်းစနစ်ပေါ့ self pain management ဥပမာအားဖြင့်ခွဲပြီးသားတဲ့လူနာကိုကျွန်တော်တို့ကတိုင်လေးထောင်ပြီးဆေးနဲ့ပံ့လေးနဲ့ခလုတ်လေးနဲ့လှုပ်ပေးထားတယ်လူနာကနာလာရင်ခလုတ်လေးနှိပ်လိုက်ရုံပဲနှိပ်လိုက်ရင်သူ့ထဲကိုဆေးလေးဝင်သွားဒါတော့တိုင်းတာတီပဲသတ်မှတ်ထားတယ်เนาะပြီးရင်သူအဲ့အလေးနဲ့နေနေရနော်နောက်တစ်ချိန်ပြန်လာနာပြီဆိုနိုင်ပဲနဲ့ပြန်လာပြီတကပမ့်လေးကိုခလုတ်ပြန်ဖွင့်လိုက်တယ်သူက self control ပေါ့ patient control energy ဆရာလို့ခေါ်တာပေါ့နော် PCA เนาะအဲ့အလေးလည်းပေါ်လာကြပြီပေါ့နော်အဲ့တော့အကောင်းဆုံးကတော့ဒီလူမျိုး major surgery လုပ်တဲ့အခါမှာတော့ကလေးမွေးတဲ့စိတ်ပညာပိုင်းဆိုင်ရာ delivery တွေမှာပေါ့ pain free hospital တွေဆိုတဲ့နာကျင်မှုကင်းစင်ဆေးရုံများအတီးတီးเนาะပေါ်ပေါက်လာတာကလည်းဒါပြည်သူလူတွေဝမ်းသာစရာပေါ့လေအဲ့တော့နာကျင်မှုရှိရင်ကုစရာမလိုဘူးလားကျွန်တော်ဒီတိုင်းပဲထိုင်ကြည့်နေမှာလားဆိုတော့မဟုတ်ဘူးနာကျင်မှုရှိမယ်နာကျင်မှုရှိနိုင်ခြင်းရှိတယ်ဆိုရင်တက်တာမှုရှိအောင်ပျောက်ကင်းမှုရှိအောင်ကုသပေးဖို့တာဝန်ရှိတယ်ပေါ့အဲ့ဒီအခါမှာကျွန်တော်တို့နာကျင်မှုကုသနဲ့မှုဆိုင်ရာကုသတဲ့ဆေးဘက်ဆိုင်ရာဤပညာလက်နက်တွေအများကြီးပေါ်လာပြီဆေးဝါးတစ်ခုတည်းနဲ့မဟုတ်တော့ဘူးတခြား interventional pain management လို့ခေါ်တဲ့အခြားသောနည်းလမ်းများနဲ့လည်းအများကြီးကုသလို့ရတယ်ယောဂဖြစ်လာလို့ရှိရင်လည်းနာကျင်မှုဝေဒနာနဲ့ပတ်သက်လို့ကုသမှုဈေးကို short ချပြစ်လို့ရတဲ့အနေအထားတွေရှိတယ်နာကျင်မှုကြောင့်ခံစားရတဲ့เนาะ functional impairment ပေါ့เนาะရုပ်ပိုင်းဆိုင်ရာအားနည်းချွင်းမှုတွေကိုလည်းကြိုတင်ပြီးတော့ကာကွယ်လို့ရသလိုဖြစ်လာခဲ့ရင်လည်းတော်မြန်မြန်ပြန်လဲနလန်ထလာအောင်ကောင်းလာအောင်မူလတာဝန်တွေကိုအလုပ်တွေကိုလုပ်ချင်တဲ့ဆန္ဒရှိတဲ့အလုပ်တွေကိုပြန်လုပ်နိုင်အောင်လုပ်ပေးနိုင်တဲ့ physical therapy လည်းပေါ်လာပြီเนาะပေါ်လာပြီเนาะလုံးမလုံးနိုင်တဲ့လူဝမ်းစာမရှာနိုင်တဲ့လူအလုပ်ပြန်လုပ်နိုင်အောင်ဝမ်းစာပြန်ရှာနိုင်အောင်လုပ်ပေးနိုင်တဲ့ program အစီအစဉ်တွေရှိလာပြီအဲ့တော့ဆိုလိုတဲ့သဘောကpain medicine ကိုပြန်ကြည့်ရင်ဆေးဝါးတစ်ခုတင်မကပဲနဲ့လုံနိုင်တဲ့နီလန်ပေါင်းများများစွာရှိတာတော့တွေ့ရတယ် physical လို့ဆိုရဲကိုယ်ကာယပိုင်းဆိုင်ရာကုသမှုတွေရှိတယ် psychology လို့ခေါ်တဲ့စိတ်ပိုင်းဆိုင်ရာနာကျင်မှုဝေဒနာကုသတဲ့နီလန်တွေရှိတယ် pharmaceutical ခေါ်တဲ့ဆေးဘက်ဆိုင်ရာဆေးဝါးတွေနဲ့နာကျင်မှုဝေဒနာကိုကုသလို့ရတဲ့နီလန်တွေရှိတယ် pain prevention ခေါ်တဲ့မနာကျင်အောင်ကြိုတင်ပြီးတော့ပြင်ဆင်စနစ်တကျကာကွယ်တဲ့ကုထုံးနေနီးလန့်နေတဲ့ရှိလာပြီဆိုတော့နာကျင်မှုဝေဒနာတွေအရင်အားလောက်เนาะခံစားမှုကိုမပြင်းထန်အောင်လို့เนาะလုပ်လို့ရတဲ့အနေအထားရှိရယ်เนาะလုပ်လို့ရတဲ့အနေအထားရှိရယ်နောက်တစ်ခုကပြည်သူလူထုကိုအသိပေးချင်တာနာကျင်မှုဆေးဝါးတွေကိုသူပြောငါပြောနဲ့တောက်သုံးနေကြတာအထင်ကုတ်မရှိတောက်သုံးနေကြတာเนาะစစ်စေးမရှိတောက်တုံးနေကြတာလေမလုံးကြစေခြင်းเนาะတက်ဆိုင်ရာနီးပညာရှင်တွေတက်ပညာရှင်တွေရဲ့စီစဉ်ညွှန်ကြားကုသမှုအောက်မှာပဲခံယူစေခြင်းတယ်ပေါ့ဆိုရဲတော့ကပါရာစီတမောသရှိတဲ့တခြားဆေးဝါးတွေကအစเนาะဆေးကုသမှုနဲ့အခါမှာသူ့မှာ ceiling effect ဆိုတာရှိတယ်ချိန်တိုင်းတာတစ်ခုပဲတည့်တက်ရောက်မှုထိရောက်မှုရှိတယ်ဒါတွေကိုသုံးဆွဲပါများလာလို့ misuse ဖြစ်လာပြီး abuse ဖြစ်လာပြီးဆိုရင်ဒါအရက်ထဲမှာပြောတဲ့စကားဆိုရင်ကျမတို့စီးမတိုးတော့ဘူးထင်တယ်ခါတိုင်းဒီစီးတွေနဲ့တက်တာနေရတာနဲ့အခုဒီစီးတွေကိုဘလောက်ပဲတိုးပြီးတော့တောက်တော့ဘလောက်ပဲအချိန်များများတောက်တော့ဘာမှမထူကြတော့ဘူးဆိုတော့ ceiling effect ရှိတယ်အဲအကြောင်းမို့ဆေးဝါးတစ်ခုလည်းကလာရင်နာကျင်မှုပြဿနာကိုဖြေရှင်းလို့ရတဲ့နည်းလမ်းမဟုတ်ဘူးဆိုတာကိုသိစေချင်တာပေါ့နော်ဒီစေချင်တယ်နောက်တစ်ခုကနာကျင်မှုဆိုင်ရာကုသမှုတွေမှာเนาะဆိုင်ရာဆေးဝါးတွေအများကြီးမြောင်များရှိတဲ့အနေနဲ့ကျွန်တော်တို့ကเนาะဘာသာကတောက်လို့ရတာရှိတယ်ဆိုဝိုးတဲရရင်အခုအရက်သုံးပြောနေဂျိုဓုထဲလို့ရတာရှိတယ်အရေပြားပေါ်မှာပက်ဆိုတဲ့ဟာလေးလှုပ်လို့ရတာရှိတယ်เนาะအရေပြားအောက်မှာဆီးထိုးတာရှိတယ်အကြောထဲမှာဆီးထိုးတာရှိတယ်နောက်ဆုံးအာယုံကြောအနားမှာဆေးဝါးလေးနဲ့ဆိုင်တဲ့ဟာလေးတွေလှုပ်လို့ရတာရှိတယ်။အရေပြားပေါ်မှာဆေးလိမ့်လို့ရတာရှိတယ်။နော်ခန္ဓာကိုယ်ရဲ့ကြောမှာယူတဲ့မှာနော်ဒီဆေးဝါးတွေကိုကန်နျူလာနဲ့ထည့်ပြီးတော့တောက်လျှောက်
ကျွန်တော်တို့မနာကျင်အောင်လို့ထိန်းကုတ်ထားတာရှိတယ်เนาะအဲ့တော့ကုသမှုဆိုင်ရာ root တွေပေါ့ root of administration ကအများကြီးရှိနေတာတွေ့ရတယ်အဲ့တော့နည်းပညာနဲ့ technology နဲ့အခုနောက်ပိုင်းမှာနာကျင်မှုဝေဒနာတွေကိုเนาะဖြည့်ရှင်းပေးနေတဲ့ acute pain care center တို့ chronic pain care center တို့လက်တလောနာကျင်မှုကိုကုသပေးတဲ့ဆေးရုံဆေးခန်းနာတာရှည်နာကျင်မှုကိုကုသပေးတဲ့ဆေးရုံဆေးခန်းဤပညာပိုင်းဆိုင်ရာဆရာဝန်တွေအများကြီးစုပေါင်းပြီးတော့လုပ်နေတဲ့ combined pain clinic တွေပေါ်လာပါပြီเนาะဒီထဲမှာဆေးပေးတာတွေရှိတယ်ကုသနိုင်တဲ့ဆွမ်းတက်ဆေးဝါးတွေရှိတယ် physical modality လို့ခေါ်တဲ့ယူဘပေးတာဆေးကုထုံးတွေအမျိုးမျိုးနဲ့เนาะအပူအေးပေးတာဓာတ်ရောင်ကြီးကင်တာအကုန်လုပ်လို့ရတယ် interventional pain therapy လို့ခေါ်တဲ့အာယုံကြောစနစ်တွေကိုဆေးထိုးဆေးသွင်းပြီးကုသတဲ့နည်းတွေရှိတယ်ခေတ်စားနေတဲ့ medical equipment ချာလို့ခေါ်တဲ့ outside နည်းပညာတွေနဲ့လာကျင်မှုဝေဒနာကိုတက်တောင်လုပ်ပြီးလို့ရတယ် exercise therapy ပေါ့ဒီကျင်ငန်းနီးနဲ့နာကျင်မှုဝေဒနာကိုတက်တောင်လုပ်လို့ရတယ် electrical therapy လို့ခေါ်တဲ့လျှက်စစ်လိုင်းနဲ့ကုသတဲ့နီးစနစ်တွေရှိတယ် laser therapy လို့ခေါ်တဲ့ laser ရောင်ကြည်ပေးပြီးတော့နာကျင်မှုကိုတက်တောင်လုပ်တာရှိတယ် pain surgery လို့ခေါ်တဲ့ခွဲစိတ်ကုသတဲ့နီးနဲ့နာကျင်မှုဝေဒနာကိုတက်တောင်လုပ်လို့ရှိတယ် cognitive therapy လို့ခေါ်တဲ့စိတ်ပိုင်းဆိုင်ရာကုထုံးနေနဲ့เนาะ clinical psychologist နဲ့ထိုင်ပြီးတော့ဆွေးနွေးပြီးနေ့တိုင်းနေ့တိုင်းတွေးဆုံဆွေးနွေးကောင်ဆလင်းလုပ်ရင်းနဲ့เนาะစိတ်ပိုင်းဆိုင်ရာကုထုံးနဲ့နာတာရှည်နာကျင်မှုဝေဒနာကိုတက်တာပျောက်ကင်းအောင်လုပ်လို့ရတယ်အတန်လိုက်နဲ့ ultrasound therapy နဲ့လုပ်တာရှိတော့နှီးမျိုးစုံပေါ့လေကျွန်တော်တို့နှီးပညာတွေကအများကြီးပါတယ်ဓာတ်ရောင်ကြီးစနစ်နဲ့ဥမာကင်ဆာလိုနာတာမျိုးဆိုရင် radiation therapy နဲ့ဓာတ်ရောင်ကြီးနဲ့ပေးပြီးကုတာရှိတယ် chemotherapy လို့ခေါ်တဲ့ကင်ဆာပိုင်းဆိုင်ရာဆေးဝါးတွေနဲ့လည်းနာကျင်မှုတက်တောင်လုပ်လို့ရတယ်ခုနောက်ပိုင်းမှာ magnetic therapy ကိုလည်းတန်လိုက်ကုထုံးနေနဲ့ပိန်ကိုတက်တောင်လုပ်လို့ရတယ်။နောက်ဆုံး molecular basis ပေါ့တကယ်အခြေခံအကျဆုံး genetic therapy လို့ခေါ်တဲ့မျိုးဗီဇကုထုံးနဲ့လည်းပဲနာကျင်မှုဝေဒနာကိုကုသနိုင်တဲ့အနေအထားကိုဒီခေတ်ပိုင်းမှာရောက်လာပြီဆိုတာကိုဒါအလုံးသိဖို့လို့ကျွန်တော်အားကိုးစရာတိုက်ဖြတ်စရာလက်နက်ပေါင်းမြောင်များစွာရှိနေပြီ။နော်ဆိုတာကိုကျွန်တော်တို့သိဖို့လိုပါတယ်ဒီပုံလေးမှာရှိရင်လူနာတယောက်နာပြီဆိုလို့ရှိရင်ဆရာဝန်နဲ့တိုင်ပင်ဆွေးနွေးပါเนาะစေးဆိုင်နေမှာအလွယ်တကူရတဲ့ over the counter pain တွေရှိတယ်เนาะ medicine တွေရှိတယ်အဲ့ဒါတွေကိုလည်း under မရှိတဲ့ဟာတွေရောတောက်သွင်းလို့ရတယ် under ရှိတဲ့ဟာဆိုရင်တော့ညွန်ကြားချက်ရှိမှစစ်ဆေးပြီးမှတောက်သင့်တယ်เนาะစိတ်ပိုင်းဆိုင်ရာလေ့ကျင့်ခန်းတွေလုပ်တဲ့ meditation center တွေရှိတယ်เนาะ physical therapy ကိုလည်းယူဘပေကနီးနဲ့စေကုတာတွေရှိတယ်။ကောင်ဆယ်လင်းလို့ခေါ်တဲ့ဘာမှမဟုတ်မိမိရဲ့ကျန်းမာရေးပြဿနာ၊နာကျင်မှုဝေဒနာကိုပညာရှင်တွေရှေ့မှာထိုင်ပြီးတော့ကောင်ဆယ်လင်းလုပ်ပြီးတော့မေးမြန်းဆွေးနွေးတာနဲ့တင်ယောဂါကတဝက်လောက်တက်တာ။ကျွန်တော်မြန်မာလူကြီးမှာပြောတာရှိတယ်လေ။ဆရာလာ round လိုက်လို့ဆရာနဲ့စကားပြောလိုက်တာကိုကျမနာတာတဝက်လောက်တက်တာဝါဆိုတာအမှန်ပဲ။အမှန်ပဲ။ကိုချင်းစာနာစိမ့်နဲ့နော်လူနာနားလည်အောင်နားဝင်အောင်တေချာပြောပြနိုင်ရင်ယောဂရဲ့တဝက်ကျော်ကျော်လောက်ကနာကျင်မှုကတက်တာဝါတာအမှန်ပဲเนาะဒါကမြန်မာစကားစကားလေးရှိတယ်အမှန်ပဲပေါ့เนาะနောက်တစ်ခုကလူနာတွေကကျန်းမာရေးဆိုင်ရာဘူဒ္ဓတွေပေါ့နာကျင်မှုဝေဒနာနဲ့ပတ်သက်တဲ့ဘူဒ္ဓဆိုင်ရာတွေကိုလိလာလိုက်စားလို့ရှိရင်လည်းကိုနာကျင်လာလို့ရှိရင်နိမန္နမနဲ့ဘယ်လိုလုပ်မလဲဆိုတာသိတယ်ဒါလည်းကုတုံးတက်ရပဲအခုဒီနေ့လို့ကျွန်တော်တို့ပိန်နဲ့ပတ်သက်လို့ health education ပြောနေတာလေဒါနာကျင်မှုဝေဒနာကိုခုနေတဲ့နှီးစနစ်တစ်ခုပဲလေနှီးစနစ်တစ်ခုပဲဒါလေးများများပြောပြီးတော့များများသိလေများများကြိုးရှိလေပါပဲเนาะဒါကြီးကောင်းလို့ရတယ် exercise therapy တွေလုပ်လို့ရတယ်နောက်တစ်ခုမမေ့ရမှာကနိုင်ငံတကာမှာ nutritionist တွေရှိတယ် nutrition เนี่ยအာဟာရပိုင်းဆိုင်ရာပကြောရောအာဟာရတွေဒီနာကျင်မှုဝေဒနာကိုခံနိုင်ရရှိအောင်ကိုခံအားကောင်လုတ်ပေးနိုင်တယ်ဆိုတော့เนาะနီးစနစ်တွေရှိရเนาะအဲ့တော့ nutritionist အစာအာဟာရကုထုံးနဲ့လည်းနာကျင်မှုဝေဒနာကိုကုသလို့ရတယ်ဒါကလည်းကျွန်တော်တို့ရဲ့ clinical nutritionist တွေကကျွန်တော်တို့ကုသတဲ့
အတိုင်းဝိုင်းဖွဲ့စည်းမှာအရေးပါတဲ့ပညာရှင်တဦးအနေနဲ့ရှိလာပြီပေါ့ကျွန်တော်နိုင်ငံမှာလည်းရှိပါတယ်နော်အဲ့တော့ပြောင်းသွားပြီခေတ်ကကျွန်တော်တို့ငငယ်တုန်းတည်းကတည်လာခဲ့တဲ့ပိန်းနဲ့ပတ်သက်တဲ့เนาะအယူအဆတွေအဲ့အရာတွေအကုန်လုံးက21ရာစုစီလောက်ကအမြင်တွေပြောင်းသွားပြီအရင်တော့ပိန်းဆိုတာကျွန်တော် symptom လို့ခေါ်တဲ့လက္ခဏာတစ်ခုအနေနဲ့ပဲကျွန်တော်တို့သင်ကြားလာခဲ့တာတည်လာခဲ့တာအခုတော့pain medicine ဆိုတာနာကျင်မှုကုသရေးဆိုင်ရာဆေးပညာဆိုပြီးတော့ clinical specialty အထူးပြုဘာသာရပ်တစ်ခုအနေနဲ့ pain ကိုတစ်ကဘာလုံးကတွင်းတွင်းကျယ်ကျယ်လက်ခံနေတာเนาะဆယ်စုနှစ်သုံးစုလောက်ရှိနေပြီเนาะဆယ်စုနှစ်သုံးစုလောက်ရှိနေပြီ Now pain as a fit vital sign of emergency ကကျွန်တော်တို့အရေးပေါ်လူနာတွေအနေနဲ့စိတ်ဥစေကန်းရောက်ရင်ဘလောက်နာတာလဲဘလောက်တိုင်းတာဒီနာတာလဲဘယ်နေရာနာတာလဲဆိုတော့နာကျင်မှုကို၅ခုမြောက်အရေးပေါ်တုံ့ပြန်မှုစနစ်အနေနဲ့တွက်ချက်တိုင်းတာတဲ့ fit vital sign အနေနဲ့ဒါလက်ခံလာပြီနောက်တစ်ခုကကျွန်တော်တို့ရဲ့ကမ္ဘာကုလသမဂ္ဂအဖွဲ့အစည်းကကြံခဲ့တဲ့နှစ်ပေါင်း50လောက်တည်းက pain care is a human right နော် human right လူ့အခွင့်အရေးနာကျင်မှုဝေဒနာကုသရေးစီလူ့အခွင့်အရေးတရားအနေနဲ့တရားဝင် resolution ပြတ်ထန်းခဲ့နာကျင်မှုကပြစ်ထားမဲ့ယောဂမဟုတ်ဝေဒနာမဟုတ်အားလုံးဆူးဆိုက်ပြီးတော့ဝိုင်းဝန်းအဖြေရှာရမယ်ပြဿနာနာကျင်မှုကုသခြင်းဒီလူသားချင်းစာနာခြင်းဖြစ်တယ် human right ဆိုတာ absolute human right ဆိုပြီးတော့ဒါ resolution ကိုတတ်မှတ်ခဲ့တာပေါ့နော်နောက်တစ်ခုက pain care is a humanistic medicine လူသားဆန်သောဆေးပညာနော် pain care လောက်ခြင်းဒီနာကျင်မှုဝေဒနာကိုရှာဖွေကုသခြင်းဒီလူသားဆန်သောဆေးပညာလို့လူသမုတ်ခေါ်ဝင်ကြတယ်လူသားဆန်ပြီးတော့ကိုချင်းဆန္ဒထောက်ထားပြီးကုသပေးခြင်းနဲ့ယောဂအနေနဲ့တင်စားပြီးတော့ humanistic medicine လို့တင်စားခေါ်လာတယ်။နောက် pain care is integrated care တူကောင်းတယောက်ကောင်းကုလို့မရဘူး။အထူးသဖြင့်နာကျင်မှုဝေဒနာနာတာရှည်ခံစားနေရလို့ရှင်အတတ်ပညာရှင်အသိပညာရှင်ပေါင်းစုံဝိုင်းဝန်းပြီးတော့အပြေရှားပြီးကုသပေးရမယ် integrated health care system နဲ့မှာထည့်သွင်းပြီးတော့ကျညာလာတော့မနစ်ကဆိုရင် integrated pain care development ဆိုတဲ့2023 world pain ရဲ့ theme ကပါလာဒီနှစ်လည်းအလားတူပါပဲလေအဲ့တော့ဒီပုံမှန်မြင်ရတဲ့အတိုင်းအသိပညာရှင်တက်ဖြစ်ခြင်းအကုန်လုံးက integrated health care ကိုလုပ်နေကြတာပေါ့เนาะအဲ့တော့အမျိုးမျိုးကျွန်တော်ပြောခဲ့ပြီးတဲ့เนาะဤပညာပိုင်းဆိုင်ရာတွေကအကုန်လုံးလုပ်ကြတယ်ပေါ့အဲ့တော့ကျွန်တော်ဒီပညာပေးလုပ်ငန်းကိုနော်အခုဟောပြောနေတာအစိုးမတက်ခင်နာကျင်မှုနဲ့ပတ်သက်တဲ့အယူဆအလွဲလေးတွေလူနာတွေစီကတွေ့ကြုံရတဲ့ကျွန်တော်တို့မြင်နေရတဲ့နော်အယူဆအလွဲလေးတွေကိုဒီတိုင်းမှာထည့်ပြီးတော့ပြောခြင်းပါတယ်တစ်ခုကနာကျင်မှုတက်တာစေတဲ့ဆေးဝါးတွေကိုလွဲမားစွာအလွန်ကြုံသုံးဆွဲတာ misuse ပေါ့နော်ကိုယ်သဘောနဲ့ကိုနော်နာကျင်မှုဆိုင်ရာဆေးဝါးတွေကိုစီးလို့ဝါလို့လွယ်လွယ်မားမားသုံးဆွဲနေကြပြီးတော့မလိုရတဲ့နောက်ဆက်တွဲပြဿနာတွေဖြစ်လာတာတွေ့ရဒါကိုသိထားဖို့လွယ်နောက်ကုသမှုကိုဆွဲဆွဲမြဲမြဲနဲ့တည်တည်ကြကြမှန်မှန်ကန်ကန်မလုပ်ဘူးဟိုပြောင်းလိုက်ဒီပြောင်းလိုက်ဟိုဆရာဝန်ပြောင်းလိုက်ဒီဆရာဝန်ပြောင်းလိုက်ဟိုလူပြောရင်နားထောင်လိုက်ဒီလူပြောရင်နားထောင်လိုက်ဆိုတော့အဲ့လိုမျိုး medical shopping ပေါ့လဲနေတာစေကုသမှုဆွဲဆွဲမြဲမြဲမကုဘူးနာကျင်မှုနဲ့ပတ်သက်တဲ့စိပညာဘူးသူတိုင်းနည်းပါတယ် education awareness ပေါ့ဒါဒီနေ့ဒီအရောဖြည့်ရှင်းဖို့အတွက်နာကျင်မှုနဲ့ပတ်သက်တဲ့စိပညာဆိုင်ဘူးသူတွေကိုကျွန်တော်တို့เนาะဝေမျှပေးနေတာပေါ့ဒါကြောင့်လည်းပါတယ်နောက်တစ်ခုကသိပ္ပံနိကျကုထုံးနေကိုလက်လန်းမမီတာ pain care center တွေကတကယ်ကြည့်ရင်မြို့ကြီးတွေမှာပဲရှိတာတကယ်တမ်း pain ဖြစ်နေတဲ့နာကျင်မှုနာခံစားနေတာ community မှာအများကြီးပဲနော် remote area မှာအများကြီးပဲစေုံစေကန်းသွားလို့သိပ္ပံနိကျနာကျင်မှုကုထုံးနေကိုမရနိုင်ကျွန်တော်တို့လည်းမထားပြီးနိုင်ရန်ကုန်မြို့လိုမန္တလေးမြို့လိုမြို့ကြီးတွေမှာပဲဒီ integrated pain care center ရှိပြီးတော့အစွန်အဖျားတွေမှာလက်လန်းမမီနိုင်တဲ့နေရာမှာရှိတယ်ဒါကလည်းကျွန်တော်တို့ရဲ့ပြဿနာပေါ့နော်နောက်နီးစက်ရာဆေးဝါးများပေါ့အလွယ်တကူယုံကြည်အားထားတာပေါ့ဟိုလူပြောကောင်းတယ်ဒီလူပြောကောင်းတယ်ဟိုဆေးလေးသွားဝယ်တယ်ဒီဆက်ဆေးလေးတောက်တယ်ဒီလိုမျိုးတွေနဲ့ကျွန်တော်တို့တွေဖြစ်နေကြတာပေါ့နောက်တစ်ခုကတချို့သောနာကျင်မှုဝေဒနာပြင်းထန်တဲ့လူတွေကမူရဆေးဝါးပါတဲ့မော်ဖင်းတို့လိုပက်တင်တို့ဆေးတွေသုံးသွဲရတာရှိတယ်အဲ့ဒါမျိုးတောက်သုံးတဲ့အခါမှာလဲဘာသာရေးဆိုင်ရာယုံကြည်မှုနော်ကိုယ်ကြယ်တဲ့ဘာသာအယူဆပုံမူတည်ပြီးတော့မတောက်သုံးလို့လား
သေးခြင်းသေးပါစေဒီမူရစီတဲ့တဲ့စေဝါပါတဲ့ဟာဆိုမတော့တော့ဘူးအသေးပဲခံလိုက်တော့မယ်ဆိုတဲ့အဲ့လိုအယူဆမျိုးတွေလည်းရှိတယ်ပေါ့နော်နောက်တစ်ခုကသေဝါများရဲ့ဘေးထက်စူကျိုးတွေအပေါ်ကြောက်ရွံ့ဆိုရင်မူလွန်ခဲ့တာပေါ့ side effect တွေဒီစီးသေးတောက်လည်းမတောက်ရဲငါ့မှာအဆိုင်နာရှိတယ်ကြောက်ကမကောင်းဘူးတောက်လို့မှဖြစ်ပါမလားနော်ဒါမျိုးလေးတွေစိုးရင်စိတ်တွေရှိတာပေါ့နောက်တစ်ခုကသေဝါကုသမှုကုန်ကျစိတ်ပေါ့နော် pain care ရဲ့ health budget ကလည်းဝန်တော့ဝန်ဖို့ဖြစ်တာပေါ့သေဝါတွေဈေးကြီးလာတဲ့အချိန်နော်သေဝါတွေအလွယ်တကူမရတဲ့အချိန်မျိုးမှာလူနာတွေအတွက်ဝန်တော့မှုဖို့ဖြစ်တဲ့ပြဿနာမျိုးတွေလည်းရှိတယ်ပေါ့နောက်ဆုံးတစ်ခုကတော့ integrated pain care center တွေပေါ့စနစ်တကျတစုတစည်းစီ one stop service ပေါ့ဆရာဝန်တွေအများကြီးထိုင်ပြီးတော့เนาะတယောက်ပြီးတယောက်เนาะသူ့ပိုင်းဆိုင်ရာကိုယ်ပိုင်းဆိုင်ရာပညာရှင်တွေရဲ့နေပြီးတော့ဝိုင်းဝန်းကူတာပေးတဲ့ pain care center မျိုးကလည်းเนาะဖွံ့ဖြိုးမှုမရှိသေးတဲ့နိုင်ငံမျိုးမှာကျွန်တော်တို့နေနေရတဲ့အတွက်ကြောင့်အဲ့ဒီပြဿနာလည်းကြီးမားတဲ့ပြဿနာပေါ့လေအဓိကစေဝါတွေရဲ့ပြဿနာကတော့အားလုံးသိပြီးတဲ့အတိုင်းအစာရင်အောက်နဲ့စားတဲ့အခါကျရင်ကြောက်ကပ်ကိုထိတယ်နှလုံးကိုထိတယ်နော်သွေးကြောပိုင်းဆိုင်ရာသွေးယောဂါနဲ့ပတ်သက်လို့ဖြစ်ပေါ်နေဒါတွေကလူနာတွေကအကုန်လုံးဘုဇုတာအကြမ်းမြင်ရှိပြီးသားပါသို့တော့တကြွန်းတဲ့ပညာရှင်တွေနဲ့အကုန်လုံးနော်အကြံဉာဏ်ကိုရယူပြီးတော့စိတ်ဖြစ်အောင်ကုနိုင်တဲ့ဤစနစ်တွေနဲ့အမြဲတမ်းအနီးကပ်စောင့်ကြကြည့်ရှုတဲ့ဤစနစ်တွေနဲ့လုပ်မယ်ဆိုရင်တော့မလိုလားတဲ့ပြီးတဲ့စူဂျိုးတွေကိုကျွန်တော်တို့เนาะကာကွယ်နိုင်ပါတယ်เนาะဒီအရှေ့တောင်အာရှနိုင်ငံတွေနဲ့ဂျန်နဲ့ develop country မှာ cognitive behavior လို့ခေါ်တဲ့စိတ်ပိုင်းဆိုင်ရာကုထုံးနေနဲ့เนาะတွင်တွင်ကျဲကျဲစေဝါနဲ့မပြောက်ကင်းနိုင်တဲ့နာကျင်မှုဝေဒနာတွေကိုကုသနိုင်တဲ့ဤစနစ်တွေရှိတယ်ပေါ့ကျွန်တော်စီမှာရှိနေတာတော့meditation center တွေအများကြီးပေါ်တယ်ဗုဒ္ဓဘာသာဆိုင်ရာเนาะအဲ့ဒီနေရာကြီးမှာเนาะကမ္မထမ်းဆရာတွေကနေပြီးဝေဒနာကိုဘယ်လိုခွာရလဲဝေဒနာကိုဘယ်လိုရှုရလဲဆိုတော့ဝေဒနာနုပတနာကုထုံးနေနဲ့เนาะကုသပေးနေတဲ့ center လေးတွေတော့ရှိတယ်ဝါဒနာပါလို့ရှိရင်အဲ့လို center လေးတွေမှာလည်းဒါကအကျိုးကျေးဇူးရှိပါတယ်ကျွန်တော်တော့မှတခါလေးစဉ်းစားသေးတယ်ကျွန်တော်တို့ pain care center အနေနဲ့ဒီလိုမျိုးနော် meditation practice ဆိုဟာမျိုးနဲ့နော်ကုပြီးတော့တကယ်သိပ္ပံနိကြသုတေသနာပြုရင်ကျွန်တော်တို့ရဲ့ meditation practice ဝေဒနာနုပတနာကဒီနာကျင်မှုဝေဒနာနာလာရေခံစားတူရတဲ့ဘယ်လောက်ထိအကျိုးသက်အောင်မှုရှိတယ်ဆိုတော့သိပ္ပံနိကြနိုင်ငံတကာမှာတင်ပြပေးလို့ရနိုင်တဲ့အနေအထားတွေရှိတယ်နော်ဒါလေးကကျွန်တော်တို့နိုင်ငံရဲ့အားသာချက်တစ်ခုပေါ့နော်အဲ့တော့စိတ်ပိုင်းဆိုင်ကုထုံးနေရပါလဲဆိုတော့ coping not pain ဆိုရနာကျင်မှုကိုတဘာဝကြကြလက်ခံပြီးတဲ့ဤစနစ်ပေါ့နာကျင်မှုကိုနာကျင်တာကိုတဘာဝကြကြเนาะယထဗုဒ္ဓကြကြလက်ခံလာလဲပြီးတာလဲဒါကုထုံးတစ်မျိုးပဲ cognitive therapy ဆိုတာကနာကျင်မှုကိုစိတ်ခံစားမှုနဲ့တိကျစီဖယ်ထုတ်လိုက်တဲ့ဤပညာပေါ့ဝေဒနာနုပတနာဤမျိုးပါပဲ cognitive therapy လုပ်လို့ရတယ် behavior therapy ကြတော့ရုပ်ပိုင်းဆိုင်ရာနာကျင်မှုနဲ့စိတ်မနာဖို့အတွက်လေ့ကျင့်ပေးတာpositive aspect ကအကောင်းမြင်တဲ့ဤနဲ့တဘာဝကိုခံစားပြီးတာပြောင်းလဲပြစ်လိုက်တာမမြဲခြင်းတဘာဝကိုဆင်ကျင်ပြီးတော့ကြည့်ရှုပေးတဲ့ဟာမျိုးကို cognitive behavior therapy လို့ခေါ်တယ်ဗုဒ္ဓဤနဲ့တော်တော်လေးသူကအခုမှသူတို့ကဗုဒ္ဓဤကိုယုံကြည်ပြီးတော့လိုက်လံပြီးလုပ်တာပေါ့အဲ့တော့အခု theme နဲ့ပတ်သက်လို့နောက်ဆုံးပြောချင်ပါတယ်ဒီနှစ် 2024 World Pain Day မှာနာကျင်မှုကိုပညာရှင်များစုပေါင်းစနစ်နဲ့အဖြေရှာတယ်ဆိုတော့ဟာကိုเนาะကျွန်တော်တို့ပြောတယ်အဲ့တော့စေပညာနဲ့လူမှုသိပ္ပံဤပညာနဲ့ရောထွေးပြီးတော့ထားလိုက်တယ်စေပညာရှုထောင့်ကရောလူမှုသိပ္ပံဤပညာရှုထောင့်ကရောပူပေါင်းပြီးတော့စေပညာရှင်တွေလူမှုပညာရှင်တွေပူပေါင်းပြီးတော့ယောဂတစ်ခုအတွက်စစ်ဆေးတယ်တိုင်ပင်နှီးနှောတယ်သုံးသတ်တယ်အဖြေရှာတယ်ပြီးလို့ရှိရင်လူနာအပါဝင်ဒီကုထုံးတစ်ခုကိုရွေးချယ်တယ်နော်ပြီးလို့ရှိရင်ဒါကိုစနစ်တကျလူနာကိုထိထိရောက်ရောက်ကုသပေးတယ်ပြီးရင်သိပ္ပံနည်းကြပြန်လဲသုံးသတ်တယ်လေးလာဆန်းစစ်တယ်သူတေသနာကြီးပြုတယ်ချိန်မီကုသပေးတယ်ငွေကုန်ကြေးကြမှုကိုလျှော့ချတယ်ဒီနည်းတွေက modern century concept ဖြစ်သွားပြီနော်နာကျင်မှုကာကွယ်ရေးရဲ့21ရာစုအမြင်ပေါ့တော့ဒါနဲ့ကျွန်တော်တို့
train လုပ်ထားတဲ့လူတွေနဲ့ center တွေလိုတာပေါ့လေ center တွေလိုတာပေါ့အဲ့တော့နဂိုတုံးကနိုင်ငံတကာအဖွဲ့အစည်းဖြစ်တဲ့ International Society for Study of Pain ဆိုတဲ့ဟာတွေရဲ့ပြောင်းလဲမှုတွေနဂို definition ပြောင်းလဲမှုတွေရှိလာတယ်ပေါ့အဲ့ဒါကဘာလဲဆိုရင် coordinated mechanism ပူးပေါင်းလုပ်ရမယ် individualizeလူနာရဲ့เนาะသဘောတဘာဝတူတူယောက်ချင်းစီရဲ့ပုံမှာကုသမှုနှုတ်ဝင်လုပ်တယ်ပေါ့ individualize ဟုတ်တယ် evidence based လို့ခေါ်လဲသူတည်တနာပြုမှုတွေပုံမှာမူတည်ပြီးတော့ကျွန်တော်တို့ကုသမယ် multiple pain intervention ပေါ့ကုသမှုနည်းစနစ်တစ်ခုထဲမှာကျွန်တော်တို့ပူးပေါင်းပြီးတော့ဆောင်ရွက်ပေးမယ်ဆိုတဲ့အနေအထားနဲ့เนาะကုသမှုနည်းလမ်းတွေလုပ်တာပေါ့အဲ့တော့နောက်ဆုံးကျွန်တော်တို့နိုင်ငံမှာရောဘယ်လိုအခြေအနေရှိလဲမြန်မာနိုင်ငံမှာ나ကျင်မှုဝေဒနာကိုဘယ်လိုပုံစံနဲ့ကုသပေးနေလဲဒါလေးတစ်ခုကိုနောက်ဆုံးပြောချင်ပါတယ်เนาะအဲ့တော့나ကျင်မှုဝေဒနာကိုပညာရဲ့ရှုထောင့်တစ်မျိုးတည်းနဲ့ပညာရှင်များကုသပေးနေရရင်ပြီးမှအခုတော့나ကျင်မှုဝေဒနာကိုပညာရဲ့ရှုထောင့်မျိုးစုံနဲ့ချဉ်းကပ်ပြီးတော့စုပေါင်းကုသတဲ့ multidisciplinary team care ကိုကျွန်တော်တို့ပြောင်းလိုက်ပါပြောင်းလာခြင်းပဲเนาะကျွန်တော်တို့15နှစ်လောက်ရှိနေပြီเนาะပြောင်းလိုက်ပြီအဲ့တော့나ကျင်မှုပြဿနာကိုလူနာရှင်နဲ့မိသားစုကိုယ်တိုင်ချင်းကပ်ပြီးကုသနည်းစနစ်ပေါ့နော်나ကျင်မှုမှာပါဝင်ပတ်သက်ပြီးကုသပြီးစောင့်ရှောက်ပေးနေတဲ့ home care provider ပေါ့သူရဲ့မိသားစုဝင်ချင်းဖြစ်မြင့်မယ် personal doctor ဖြစ်ချင်းဖြစ်မြင့်မယ် personal nurse ဖြစ်မြင့်မယ်သူတို့တွေပါပူးပေါင်းပါဝင်ပြီးတော့ဒါယူဆောင်ရွက်ပြီးလုပ်ဖို့လိုတယ်ဆိုတာနော်ဒီပုံလေးမှာကြည့်လိုက်ရင်ကျွန်တော်ပုံလဲဒီမှာခလေးမှာတွေ့ရလိမ့်မယ်အဲ့တော့ဒါခုလက်ရှိရန်ကုန်ပြည်သူ့ဆေးရုံကြီးရဲ့ Chronic Pain Care Center ပေါ့နော်나ကျင်မှုကုသရေးစင်တာဒီစင်တာကြီးကိုတည်ထောင်လာတာနှစ်ပေါင်း30 40လောက်ရှိနေပြီအဲ့တော့ပြီးခဲ့တဲ့2013ခုနှစ်ထဲကအခုပုံမှန်မြင်နေရတဲ့ဘာသာရပ်ဆိုင်ရာပညာရှင်တွေအသက်ပညာရှင်သိပညာရှင်အားလုံးပေါင်းစုပြီးတော့နော်တူနာပြုတွေပါပါတာပေါ့ Health Care Worker တွေပါပါပေါင်းပြီးတော့ကျွန်တော်တို့ဒီမှာ pain care center ကြီးကိုဖွင့်နေပြီးတော့မြန်မာနိုင်ငံ나ကျင်မှုဝေဒနာကုသရေးစိတ်ပညာဖွဲ့ဆိုပြီးတော့အဲ့ထက်ကကျွန်တော်တို့ဖွဲ့ပြီးတော့ပြည်တွင်းမှာရောပြည်ပမှာရောနိုင်ငံတကာလှုပ်ရှားမှုတွေနဲ့ကျွန်တော်ပညာရည်တွေအတွေ့အကြုံတွေယူတယ်အကူအညီတွေယူတယ်သင်တန်းတွေပေးတယ်ပညာပေးလုပ်ငန်းတွေကိုစောင့်ချဆောင်ရွက်နေတာအခုချိန်ထိပါပဲဒီမှာကြည့်လိုက်လို့ရှိရင်နော်2009ခုနှစ်တည်းကကျွန်တော်တို့ဖွဲ့စည်းထားတဲ့မြန်မာဘိန်းကဲဆိုဆိုက်တီမြန်မာဘိန်းဆိုဆိုက်တီနော်ပညာရှင်ပေါင်းနော်အသိပညာအသက်ပညာရှင်ပေါင်း300ကျော်ပါတယ်အဲ့ဒီထဲမှာပညာရေးဆိုင်ရာပညာရှင်နော်အားလုံး15ခုပါတယ် 15 clinical discipline နဲ့မြန်မာနိုင်ငံမှာအကြီးဆုံး integrated ဘိန်းကဲဆိုဆိုက်တီအနေနဲ့ဖွဲ့စည်းပြီးကျွန်တော်တို့လှုပ်ခံခဲ့တယ် vision နဲ့ mission နဲ့ကျွန်တော်တို့ထားတယ်နော်ဒါတွေကိုတူတယောက်ချင်းမဟုတ်ဘဲနဲ့เนาะနိုင်ငံเจ้าကိုပညာတော်တင်နေလွတ်တယ်ပြန်လာတယ်เนาะပြီးလို့ရှိရင်나ကျင်မှုဝေဒနာနဲ့ပတ်သက်တဲ့ပညာရပ်ကိုအရင်တုန်းကစိတ်ပညာမှာနည်းနည်းလေးသင်ခဲ့တာစပြီးတော့အခုစိတ်ပညာရဲ့ integrated medical education မှာ나ကျင်မှုဆိုင်ရာဘာသာရပ်နဲ့ပတ်သက်လို့เนาะအချိန်နှီးအများကြီးပြီးပြီးတော့ဆရာဝန်တက်တဲ့စာတွေသူနာပြုတက်တဲ့စာတွေကိုเนาะeducational curriculum นี่ကျွန်တော်တို့ပြည့်ပြည့်စုံစုံဆွဲပြေးပြီးတော့ဆရာဝန်ဖြစ်ပြီးသူနာပြုဖြစ်ပြီးဆိုတဲ့ကောင်က나ကျင်မှုဝေဒနာကိုเนาะကောင်းကောင်းမွန်မွန်ကင်တွယ်ကုသနိုင်တဲ့အဆင့်ရောက်အောင်ကျွန်တော်တို့လေ့ကျင့်ပညာပေးခဲ့တယ်ပေါ့เนาะအဲ့တော့နောက်ဆုံးအနေနဲ့ပြည်သူများနဲ့ကျွန်တော်ကုသပေးနေတဲ့ပိန်ကဲဂီဘာတွေပေါ့ပညာရှင်များကိုကျွန်တော်အနေနဲ့ဒီမှာနောက်ဆုံးအနေနဲ့တိုက်တွန်းလိုပါတယ်နံပါတ်1နာကျင်မှုကိုစာနာထောက်ထားနားလည်ပေးကြဖို့နာကျင်တယ်လို့လူတူတယောက်ကပြောလာခဲ့ရင်ကိုချင်းစာနာစိတ်နဲ့ထောက်ထားပေးပါနားလည်ပေးပါနာကျင်မှုဝေဒနာကိုလျှော့ပြီးမတွက်ကြပါနဲ့နော်မိမိတို့ရဲ့နာကျင်မှုဝေဒနာကုသမှုနည်းစနစ်အရေးသွေးကိုအချိန်နဲ့အမျှခိမိအောင်ညှင့်တင်ပေးဖို့လေ့လာလိုက်စားနေဖို့လိုပါတယ်ပြည်သူတွေလက်လန်းမိနိုင်တဲ့နော်နာကျင်မှုဝေဒနာကုသမှုခံယူနိုင်ဖို့အတွက်လည်းသက်ဆိုင်ရာအာဏာပိုင်တွေရောเนาะပညာရှင်တွေရောဝိုင်းဝန်းပြီးစူးစမ်းပြီးတော့เนาะတည်ထောင်ပေးကြဖို့လိုပါတယ်
နာကျင်မှုဝေဒနာနဲ့ပတ်သက်တဲ့ဒုတိယနာဆိုင်ရာနည်းပညာတွေကိုလည်းတွင်တွင်ကျယ်ကျယ်နဲ့လုပ်ပေးကြဖို့လိုပါတယ်เนาะလူနာပိုင်းဆိုင်ရာ patient society တွေเนาะလူနာတွေဘက်ကလည်းပြည်သူလူထုဘက်ကလည်းပူးပေါင်းပါဝင်ပေးဖို့လိုအပ်ပါတယ်နိုင်ငံတကာပူးပေါင်းဆောင်ရွက်မှုဆိုင်ရာအဖွဲ့အစည်းတွေရဲ့ပံ့ပိုးကူညီမှုတွေကျွန်တော်တို့ရယူနေပါတယ်နည်းပညာဆိုင်ရာဖွံ့ဖြိုးတိုးတက်မှုဟာတစ်ဆင့်အနာဂတ်မှာပုံဖော်မဲ့နာကျင်မှုကုသရေးနည်းစနစ်များကိုလည်းပြပြင်ပြောင်းလဲပြီးတော့မြန်မာနိုင်ငံမှာနိုင်ငံတကာအဆင့်မီတဲ့ပိန်ကဲစင်တာเนาะ development ဖြစ်ဖို့အတွက်ကျွန်တော်တို့ရည်ရွယ်ထားတာရှိပါတယ်ဒီပုံလေးကတော့နောက်ဆုံးပုံပါပဲ if you feel pain you are alive သင်ဟာနာကျင်မှုဝေဒနာကိုခံစားနေတယ်ဆိုရင်သင်ဟာအသက်ရှင်နေတော့ပဲသေသွားရင်တော့ဘာမှနာမမသိတော့ဘူးပေါ့ဒါနဲ့ if you feel other people's painyou are human being เนี่ยသင်ကသာတခြားလူတယောက်ရဲ့နာကျင်မှုကိုကိုချင်းစာတတ်မယ်ကုညီတတ်မယ်ဆိုရင်သင်ဟာလူသားပြည်သားတဲ့လူတယောက်ဖြစ်မှာပါ Fyodor Dostoevsky ဆိုတဲ့ German နည်းပညာ philosopher ကပြောသွားတဲ့စကားအလွန်ကိုတန်ဖိုးရှိတယ်သင်ဟာနာကျင်မှုခံစားဝေဒနာနဲ့ပတ်သက်လို့သိနေသမျှသင်ဟာအသက်ရှင်နေတော့မယ်သူများတကာရဲ့နာကျင်မှုကိုသင်ကိုချင်းစာတတ်ပြီဆိုရင်သင်ဟာလူပြည်သားတဲ့လူဖြစ်ပါပြီဆိုတော့အဲ့လိုပြောတာအဲ့တော့ဒီစကားလေးနဲ့ပဲကျွန်တော်ရဲ့နော်ပညာပေးအစီအစဉ်လေးကိုနော်အဆုံးသတ်ပါမယ်အဲ့တော့လူသားပြည်သူတွေအကုန်လုံးကိုစိတ်နှပြကျမ်းမာချမ်းသာပြီးတော့နာကျင်မှုဝေဒနာပေးမှကင်းစင်နိုင်ကြပါစေဒီအစီအစဉ်ကိုဖြစ်မြောက်အောင်လုပ်ပေးတဲ့ Zifan Company ကိုလည်းဒီနေ့နေပြီးတော့အထူးကျေးဇူးတင်ရှိကြောင်းပြောကြရင်လည်းညီကုန်းချုပ်ပါတယ်အားလုံးကျေးဇူးတင်ပါတယ Zifam, caring for well-being.